တချင်နှောင်းရကြိုက်တဲ့တငယ်ချင်းတွေအတွက်ဒီနေ့ဗီဒီယိုလေးမှာတော့ကိုယ့်ရဲ့အကြိုက်ဆုံးဆိုတော်အကြောင်းကိုဘယ်လိုပြောရမလဲဆိုတာနဲ့ပတ်သက်ပြီးမြန်မာလိုတွေအင်္ဂလိပ်လိုရေးပုံစံနဲ့ရှင်းပြပေးသွားမှာဖြစ်ပါတယ်။စပြီးတော့လေ့လာကြည့်လိုက်ရအောင်။ငါရဲ့အကြိုက်ဆုံးအဆိုတော်က Olivia Rodrigo ပါ။ငါရဲ့အကြိုက်ဆုံးအဆိုတော်က My favorite singer Olivia Rodrigo ဆိုတာတော့နာမည်ဖြစ်တဲ့အတွက်ဒီတိုင်းပဲပြန်ရေးမယ်။ဖြစ်ပါတယ် isဒီစာကြောင်းကိုတော့ subject, verb, subject complement ပုံစံနဲ့ရေးကြည့်အောင်ပထမဆုံး subject ဖြစ်တဲ့ Olivia Rodrigo နဲ့စမယ်ပြီးရင်တော့ verb ဆိုတော့ is နောက်ဆုံး subject complement ကတော့ my favorite singer ဒီစာကြောင်းကိုပေါင်းပြီးရေးလိုက်တဲ့အခါ Olivia Rodrigo is my favorite singer ငါရဲ့အကြိုက်ဆုံးဆိုတော့က Olivia Rodrigo ပါသူမကငယ်ရွယ်ပြီးပါရမီပါတဲ့အမှုပညာရှင်တစ်ယောက်ဖြစ်တယ်သူမက she ငယ်ရွယ်ပြီးပါရမီပါတဲ့အမှုပညာရှင်တစ်ယောက်ဆိုတော့ a talented young artist ဖြစ်တယ် is ဒါဆိုရင်တော့ဒီစာကြောင်းကို subject, verb, subject complement ပုံစံနဲ့ရေးကြည့်ရအောင်ပထမဆုံးက subject ဆိုတော့ she, verb ကတော့ is နောက်ဆုံး subject complement ကတော့ a talented young artist စာကြောင်းကိုပေါင်းလိုက်မယ်ဆိုရင်တော့ she is a talented young artistသူမကငယ်ရွယ်ပြီးပါရမီပါတဲ့အမှုပညာရှင်တစ်ယောက်ဖြစ်တယ်။ Olivia ရဲ့အတန်ကအံ့ဩဖို့ကောင်းတယ်။ Olivia ရဲ့အတန်က Olivia's voice အံ့ဩဖို့ကောင်းတာဆိုတော့ amazing ဖြစ်တယ် is ဒီစာကြောင်းကိုတော့ subject, verb, adjective ပုံစံနဲ့ရေးကြည့်အောင်ပထမဆုံးလာမယ့် subject က Olivia's voice verb ကတော့ is နောက်ဆုံးကိုတော့ adjective ဖြစ်တဲ့ amazing နဲ့ပိတ်လိုက်မယ်ဒါဆိုရင်တော့အခုလိုစာကြောင်းလေးရလာပါလိမ့်မယ် Olivia's voice is amazing Olivia ရဲ့အတန်ကအံ့ဩဖို့ကောင်းတယ်သူမက pop သချင်းတွေဆိုရယ်သူမက she pop သချင်းတွေ pop songs ဆိုရယ် sings ဒီစာကြောင်းကို subject verb object ပုံစံနဲ့ရေးကြည့်အောင် subject ကတော့ she verb ကကြတော့ sings နောက်ဆုံးမှာတော့ object ဖြစ်တဲ့ pop songs ကိုတွေ့ရပါလိမ့်မယ်ဆိုတော့စာကြောင်းအပြည့်စုံက she sings pop songs သူမက pop သချင်းတွေကိုဆိုရဲငါကသူ့သချင်းတွေကိုကြိုက်တယ်ဘာလို့လဲဆိုတော့သူတို့ကမှတ်မိလွယ်တယ်ငါက I သူ့သချင်းတွေကို her songs ကြိုက်တယ် love ဘာလို့လဲဆိုတော့ because သူတို့ကမှတ်မိလွယ်တယ် they are catchyဒီစာကြောင်းကိုတော့ subject, verb, object, conjunction, subordinate clause ပုံစံနဲ့ရေးကြည့်အောင်ပထမဆုံး subject က I, verb ကတော့ကြိုက်သည်ဆိုရဲ love, object ကကြတော့ her songs, နောက်ပြီး conjunction ဖြစ်တဲ့ because ကိုထည့်လိုက်မယ်ပြီးရင်တော့ subordinate clause ဖြစ်တဲ့ they are catchy ကိုရေးလိုက်ပါဒါဆိုရင်တော့စာကြောင်းလေးကအခုလိုဖြစ်သွားပါလိမ့်မယ် I love her songs because they are catchy ငါကသူ့သချင်းတွေကိုကြိုက်တယ်ဘာကြောင့်လဲဆိုတော့သူတို့ကမှတ်မိလွယ်တယ် driver's license ဆိုတာကသူ့ရဲ့အကျော်ကြားဆုံးသချင်းတစ်ပုဒ်ဖြစ်တယ် driver's license ဆိုတာကသချင်းနာမည်ဖြစ်တော့ဒီလိုပဲပြန်ရေးမယ်သူ့ရဲ့အကျော်ကြားဆုံးသချင်းတစ်ပုဒ်ဆိုတော့ one of her famous songs ဖြစ်တယ် is ဒါဆိုရင်စာကြောင်းကိုတော့ subject, verb, subject complement ပုံစံနဲ့ရေးကြည့်အောင် subject က driver's license verb ကတော့ is နောက်ဆုံး subject complement ကတော့ one of her famous songsဒီတော့စာကြောင်းပြေဆုံးက driver's license is one of her famous songs driver license ရဲ့တခြင်းကသူ့ရဲ့အကျော်ကြားဆုံးတခြင်းတစ်ပုဒ်ဖြစ်တယ်ငါကသူမရဲ့တခြင်းတွေကိုနေ့တိုင်းနားထောင်တယ်ငါက I သူမရဲ့တခြင်းတွေကို to her songs နေ့တိုင်း every day နားထောင်တယ် listen ဒီစာကြောင်းကိုတော့ subject, verb, object, adverbial phrase ပုံစံနဲ့ရေးကြည့်မယ်ပထမဆုံး subject ဖြစ်တဲ့ I နဲ့စမယ်ပြီးရင်တော့ verb ဆိုတော့ listen object ကတော့ to her songs နောက်ဆုံး adverbial phrase ကကြတော့ every day ဒီစာကြောင်းကိုပေါင်းလိုက်တဲ့အခါ I listen to her songs every day ငါကသူမရဲ့သချင်းတွေကိုနေ့တိုင်းနားထောင်တယ်ငါသူ့ကို social media မှာ follow ထားတယ်ငါက I သူ့ကို her social media မှာ on social media follow ထားတယ် follow ဒီစာကြောင်းမှာတော့ subject, verb, object, prepositional phrase ပုံစံနဲ့ရေးရအောင်ပထမဆုံးက subject ဆိုတော့ I verb ကတော့ follow
object ကကြတော့ her နောက်ဆုံး prepositional phrase ကတော့ on social media ဒီတော့ဒီစာကြောင်းတစ်ခုလုံးပေါင်းပြီးတော့ကြည့်လိုက်မယ်ဆိုရင် I follow her on social media ငါသူ့ကို social media မှာ follow ထားတယ်တနေ့ကျရင်ငါသူ့ရဲ့ဂီတပွဲကိုတက်နိုင်ဖို့မျှော်လင့်နေတနေ့ကျရင် someday ငါက I သူ့ရဲ့ဂီတပွဲကို one of her concerts တက်နိုင်ဖို့မျှော်လင့်တယ် hope to attend ဒီစာကြောင်းလေးကိုတော့ subject verb phrase object adverbial phrase ပုံစံနဲ့ရေးကြည့်အောင်ပထမဆုံးလာမယ့် subject ကတော့ I verb phrase ကတော့ hope to attend object ကတော့သူ့ရဲ့ဂီတပွဲဆိုရဲ one of her concerts နောက်ဆုံးကိုတော့ adverbial phrase ဖြစ်တဲ့ someday နဲ့ပိတ်လိုက်မယ်ဒါဆိုရင်တော့အခုလိုစာကြောင်းရလာပါလိမ့်မယ် I hope to attend one of her concerts someday ဒီနေ့ကျရင်ငါသူ့ရဲ့ဂီတပွဲကိုတက်နိုင်ဖို့အတွက်မျှော်လင့်နေ Olivia Rodrigo ကဂီတနယ်ပယ်မှာအလားလာရှိရဲ့ဂျေတဝင်းဖြစ်တယ် Olivia Rodrigo ကတော့နာမည်ဆိုတော့ဒီတိုင်းပြန်ရေးမယ်ဂီတနယ်ပယ်မှာဆိုတော့ in the music industry အလားလာရှိရဲ့ဂျေတဝင်းက a rising star ဖြစ်တယ် is ဒီစာကြောင်းကိုတော့ subject verb predicate prepositional phrase ပုံစံနဲ့ရေးကြည့်အောင် subject ကတော့ Olivia Rodrigo verb ကကြတော့ is ပြီးရင်တော့ predicate ဖြစ်တဲ့ a rising star ကိုရေးလိုက်ပါနောက်ဆုံးမှာတော့ prepositional phrase ဖြစ်တဲ့ in the music industry ကိုတွေ့ရပါလိမ့်မယ်ဒီတော့စာကြောင်းအပြည့်စုံက Olivia Rodrigo is a rising star in the music industry Olivia Rodrigo ကဂီတနယ်ပယ်မှာအလားလာရှိရဲ့ကျဲတဝင်းဖြစ်တယ်နောက်တဲ့ episode တွေမှာလည်းဘယ်လိုအကြောင်းအရာတွေကိုဒီလိုပုံစံလေးနဲ့ရှင်းပြပေးရမလဲဆိုတာကို comment မှာအကြံပေးခဲ့လို့ရပါတယ်ဒီနေ့ရဲ့ဗီဒီယိုလေးကတော့လောက်ပါပဲSee you all again in the next video. Bye bye everyone.